ထောင်ဝင်စာတွဲခွင့်စည်းကမ်းချက်များကိုအကျဉ်းထောင်များတွင်နာမကရက်ွက်အုပ်ချုပ်ရေးမှုရုံးများတွင်လည်းစုံစမ်းနိုင်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ဖွဲ့ကပြောကြားပါသည်အကျဉ်းထောင်များတွင်ထောင်ဝင်စာတွဲခွင့်များနှင့်ပတ်သက်ပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတို့တဒေးလီ 11သတင်းစာကစက်တွေမြင်းများရာအထက်ပါတိုင်းပြန်လည်ဖြေကြားခြင်းဖြစ်ပါသည်အတူနေအင်အားစုဝင်ဖြေရပါမည်ကိုဗစ်ကာကွယ်ဆေးနှစ်ကြိမ်ထိုးထားပြီးဖြေရပါမည်ကြံချက်များကိုအကျဉ်းထောင်များရှေ့မှစိုင်းပုံးနှင့်ကြီးညာပေးထားပြီးတော့ရက်ွက်အုပ်ချုပ်ရေးမှုရုံးများမှလည်းစုံစမ်းနိုင်ပါတယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ဖွဲ့ကပြောကြားပါသည် အော်တိုဝါလာ21ရက်မှစတင်ပြီးအကျဉ်းထောင်များတွင်ထောင်ဝင်စာတွဲခွင့်ပြလည်ခွင့်ပြုလိုက်ခြင်းလည်းဖြစ်ပြီးကိုဗစ်ရောဂါကူးစက်မှုဖြစ်ပွားပြီးနောက်ပိုင်းတွင်ပထမဆုံးအကြိမ်ပြန်လည်ခွင့်ပြုလိုက်ခြင်းလည်းဖြစ်ပါသည်အကျဉ်းသားနှင့်တွဲဆုံရန်အတွက်ပတ်ပုံနေမှုရင်အိမ်နောက်စုစရာမှုရင်ရဲတပ်ဘက်တွင်ပြုလုပ်ထားတဲ့ရက်ွက်အုပ်ချုပ်ရေးမှုရဲ့နေထိုင်ကြောင်းထောက်ခံစာမှုရင်တ
ါဆက်ပစ္စည်းများကိုထုတ်ပို့လာတဲ့အိမ်မှာရှင်းရှင်းလင်းလင်းဖြစ်ရန်လိုအပ်ကြောင်းအကျဉ်းဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါသည်တာဝန်ရှိသူများကစစ်ဆေးမေးမြန်းခြင်းပစ္စည်းများကိုဖွင့်ဖောက်စစ်ဆေးခြင်းများကိုလုပ်ဆောင်ရာတွင်ကြည်ပြူစွာလက်ခံရမှာဖြစ်ကြောင်းသတ်မှတ်ထားသည့်နေရာမှအပအကျဉ်းထောင်အကျဉ်းစခန်းအချုပ်ထောင်စခန်းအတွင်းရှိမိသည့်နေရာကိုမှသွားလာခြင်းမပြုအပ်ကြောင်းသိရပါသည်။ဒါအပြင်ထာဝန်စာတွေးချိန်မှာနှာခေါင်းစီးတက်ဆင်ထားမှာဖြစ်ပြီးသတ်မှတ်ကိုပူချိန်ကိုကျော်လွန်နေပါကအဲတွေးခွင့်ဆုံးရှုံးမှာဖြစ်ကြောင်းအကြီးဦးစီးဌာနကထုတ်ပြန်ထားပါသည်။